ဲမဲမှာမရှာဘူးတဲ့ဘာပဲမောကြည့်လိုက်မယ်ဆိုလို့ရှိရင်နေလည်းမြင်ပဲလာလည်းမြင်ပဲစိတ်တရားတွေလည်းမြင်ပဲဒါတွေအကုသိုလ်ဟုတ်ပါဘူးဒါတော့လုံးတစ်ကြောင်လုံးကြည့်လိုက်ရင်တော်ရတော်တော်သစ်ပင်ရောအုံရှိတော့တော်ဆောင်လာတော်ဆောင်လာရုပ်ကဆုံးဒါလုံးလည်းမြင်ဒီလုံးစဉ်းစားမိပါသောသောအဒီသောသောနဲ့သောသောနဲ့ရောသောနဲ့သူအားမဟုတ်ဘာအခုလည်းလို့ဆိုတော့အဒီလောကေတိနာခုသောသစ္စာသောစီယံဒုတယတိနာသစ္စေနာကာဟမိသစ္စာကိရိယာမထံတရလောကေလောကကြီးမှာသီလကုဏောသီလကုံကျေစုဆိုတာကအတ္တိအကိုရအနေနဲ့ရှိတယ်။ဟာလောကမှာကုကျင့်တဲ့ကိုသီလအကိုရပါပဲလေဘုရား။ကိုကျင့်တဲ့ကိုသီလကုအကိုရမေပရိသတ်ရဲ့ဘုသူပြော။ဘုသူပြောတယ်။အသိဉာဏ်ကမောဟတိပြောအဲ့ဒါတိုင်းကြရတဲ့ကောင်ကကျွန်တော်ပြောနေလို့ရှိရင်တာကိတဲ့ကသူတို့တားတယ်ပြောတာပူပါမယ်။ပြောပြောရတာ။ကိုသီလကိုအာဟုလောက်ပဲပါသူကကိုလည်းပြန်ချေတယ်။အဲ့ဒါအာဟုလောက်တော့30ပါးနဲ့ပြန်ပြီးပေါ်ရောက်လာတာပဲ။အတိလနဲ့ဒိနာကုဏောသီလကောင်ခြင်းသူဆိုတာကအာဟုရတယ်။အတကဒီလောကေသစ္စာသစ္စာဆိုတာလေလောကမှာအကုရနေတဲ့ရှိတယ်။နောက်တစ်မျိုးရှိတာကဘာအကုရမယ်။ဒုက္ခသမုဒယနိရောဓမဂ္ဂဆိုတဲ့သစ္စာလေးပါမဟုတ်ဘူး။စိတ်စေတဲ့ယောနိဗ္ဗာန်ဆိုတဲ့ပရမတ္ထသစ္စာကိုမဆုံးလို့လူနာမြေမှာတတဝဆူတဲ့သမုဒိသစ္စာကိုလည်းပဲဒီနေရာမပြောဘူး။အတေမူသာဝါဒဝိရမဏိဆိုတဲ့ဝိရတိသစ္စာကိုလည်းပဲမဆုံးလို့သေးဘူးဆုံးလို့တဲ့သစ္စာကကိုယ့်အဖြစ်ကိုယ့်ဟာကိုယ်ကောင်းကောင်းမကောင်းကောင်းကိုယ်ဘဝအကြောင်းဘဝကိုအမှန်တည်းပြောတာဒါဝစီသစ္စာဟုတ်ပါဘူးသစ္စာဒီသစ္စာအဲဒီဝစီသစ္စာဟာလောကကြီးမှာအကိုရတယ်တဲ့သီလရှုတာအကိုရတယ်ကိုယ်ဖြင့်ဘုရားကိုအမှန်တရားပြောအဲ့ဒါဝစီသစ္စာသူလည်းပဲအကုသိုလ်ဒါတကအတိလောကေသောစီယံသောစီယံဆိုတာကတန်ရှင်းစင်ကြည်ချင်းဖြစ်ခြင်းချင်းမိမိရဲ့ဘဝအပြစ်ကင်းတန်ရှင်းစင်ကြည်နေတဲ့ဆိုလို့ရှိရင်တန်ရှင်းမှုလေးကိုအကုသိုလ်ဘောအပြည့်နဲ့မကင်းလို့ရင်းပတ်နေလို့ရှိရင်တော့အာဟုဆရာမရှိဘူး။သူများပဲအကောကျုပ်တို့များအဲ့ဒီပြင်ပူကြောင့်ဒီနေ့ကင်းပါဦးဆိုသူများတော့အကောကိုကတန်ရှင်းနေရင်တော့အာဟုဘောကိုအကောရမယ်။ပါပါဘုရား။ဟုတ်ကဲ့။ဒါတကအဋ္ဌိလောကေအနုတ္တယအနုတ္တယဆိုတာကတော့တရားရှင်ကရုဏာသူလည်းဒုက္ခရောက်တာကိုမြင်ရင်ကြောင်ကြောင်ကြီးကြီးပြီးတော့နေရသူလည်းရဲ့ဒုက္ခကိုမြင်ရင်ကြားရင်ကိုယ်ရင်ထဲမှာခါတဲ့တုံ့လို့ပြီးတော့ခံစားတတ်ရတယ်အဲဒီလိုနှလုံးသားမျိုးကိုခေါ်တာကဓာတ်ကရုဏာတဲ့ဘာခေါ်လဲဒုက္ခပါဘုရားသူလည်းရဲ့ဒုက္ခကိုမြင်ရင်ကြားရင်ကိုယ်စိတ်မှာတုံ့လို့ပြီးတော့ခံစားတတ်ဒါရမမောပဲနဲ့ဘုသူဒုက္ခရောက်ရောက်ဒုက္ခပြောင်းပြီးရောက်ဆုံးပြီးတော့နေတဲ့ပုဂ္ဂိုလ်ပြောတာကိုယ်အရင်ချုပ်ရင်သူမှလာပြီးမှာပေါ့အဲ့ဒါဒီမှာတော့ဒုက္ခဖြစ်ဒုက္ခကိုကြီးဆောင်ရှောက်ကြတဲ့ကရုဏာရှိဘုဒုက္ခဖြစ်တယ်ပဲကိုကြီးရတဲ့ဒါကရုဏာတရားဆိုတာအကုသိုလ်အတမျိုးဘောင်းလေးလိုက်တဲ့မိဒီဝိုင်းဒီတဲ့ကကိုကိုရ
ရားလာရင်သစ္စာပါရမီကိုနိမ့်နေကအဘရာတရားနဲ့မြုပ်နှံချီညော်ပြီးတော့သစ္စာတရားလက်ကိုက်တာပြီးတော့ကိုယ်ရင်းကမိကိုရောပေါ်လေးပြပမိတဲ့ပကားတွေဒီမှာတို့ပြအကုန်လုံးတန်းစီနေကြပါစေတို့အလုံးစုံနဲ့တော့ပါလေဘောရင်တောတိတံပါရေနိဗ္ဗာန်တံဝတ္တသာတိယံယသတိသီနတံဝေကိမာတတံဝိဝေစေယိထေရသတ္တိမုဒ္ဒံသလောကနာဒိဋ္ဌပါတိတံကပ္ပတာယိမာတေသံပရိတံဒပနာမဟေအာဒီလောကေသီနာသုမသေသံသောစေယနတယဒိနာသေသီနာကံမိသီသာကိရိယပလောတရံအဝိစိတဝဓမ္မပလံပရိတဝံပုပ္ပကေစီတေဧဇာဝရပါဝတယံဒိသာကိရိယမကာသဟံတန္တိပေကာအပဏနာတန္တိပါဒအဝေသကံပါဒပိဒသဒိကန္တသဒဝေဒပတိကမအာသေစေကတိမိသမပိသရိတတေကိဝေဇေတိသောရတ္တကရိတံဘုဒ္ဓကံပတ္တဝရထတေကိသေစေနမေသ